ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မိုင်းနာကျေးရွာမှာအိမ်တက်တပ်ပွဲပြုလုပ်ဖို့ပြင်ဆင်နေတဲ့နေအိမ်တလုံးအတွင်းစစ်ကောင်စီတပ်တွေကတနက်နက်ပစ်ဖောက်ပြီးဝင်ရောက်ဖမ်းဆီးမှုတွေပြုလုပ်ခဲ့တဲ့အတွက်အင်ရှင်မိသားစုဝင်တွေနဲ့အတူကျေးရွာထဲကဒေသခံပြည်သူ30နီးပါးလောက်ဖမ်းဆီးခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။ အဲ့ဒီအင်တက်ဝက်ပြုလုပ်မဲ့နေအင်တအင်းကိုစစ်ကောင်စီတပ်တွေကအင်အားအလုံးရင်းနဲ့ဇွန်လ30ရက်နေ့ည7:00နာရီအချိန်ကလေးကပိတ်ဆို့ထားပြီးဇွန်လ1ရက်နေ့မနက်4:00ကျော်လောက်မှာတနက်ပစ်ဖောက်ကဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လာရောက်ဖမ်းဆီးစဉ်အချုပ်ကားပါပါလာခဲ့ပြီးအသက် 18 နှစ်အောက်ကလေး9ယောက်ထက်မနည်းအပါဝင်ရွာထဲကလာရောက်ကူညီချက်ပြုတ်ပေးနေတဲ့လူဦးရေ30ခန့်ကိုအဲ့ဒီအချုပ်ကားနဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်။ အခုလိုစစ်တပ်ကဝင်ရောက်ဖမ်းဆီးမှုတွေပြုလုပ်ခဲ့တဲ့အိမ်ကဦးစိုးအောင်ဆိုတဲ့သူရဲ့အိမ်ဖြစ်ပြီးသူတို့အိမ်ဟာလက်ရှိစစ်ကောင်စီကခန့်အပ်ထားတဲ့အုပ်ချုပ်ရေးမှုဦးတိုင်တောင်ရဲ့အိမ်အနီးမှာရှိတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။